Ôi, này mới lâu rồi. มาตู่อึกไม่ติดกูอึกไม่ติดเออเดี๋ยวๆเดี๋ยวๆเป็นกะลาป่ะกูมิงลาป่ะบรอกูก็อึกไม่เอามล่ะกาวแจกเกมมิงบ่จนติดดิดิล่ะมาติบ่ตบป้องป้องลบไปซะดิกว่าดิเวริงกะซาดิบรอไปอ่ะเลยอ้าจ้าล่ะอ้าเมี้ยเนี่ยบรอจิไปแท้อ่ะดิบรอเนี่ยเมี้ยเนี่ยบรอซาพี่ดาเมี้ยเนี่ยล่ะล่ะบ่บ่อ๋อจ้วยจ้ะ ก็แล้วกูงะซ้าดิอะกาวเม้นี่ดาบรูอ้าวเจ้ายางกงอ่ะเค้าเนี่ยยางกงเดี๋ยวก็มีเนี่ยดิบรูอืมบรูอะยินตั้งนี่ตั้งบรูบ่ตะกูยางกงอ่ะเจ้ายางกงอ่ะยางกงโอ้บรูอ่ะยางกงเม้นี่เจ้ายางกงอ่ะเจ้ายางกงอ่ะยางกงโอ้บรูอ่ะยางกงเม้นี่เจ้ายางกงอ่ะเจ้าน้องลาบ่ไล่บรูไอ้กิจาชิ เต็มเยอะเนี่ยเลยเจ้าเราก็เปลี่ยนๆอ่ะล่ะอ้าวไม่เปลี่ยนว่าจะยังไงอ่ะโปรตับเปล่าเลยเอาเป็นนี่ดูเอาตันนี่ดูพอดีชื่ออะไรเดียวกันเจ้าเรา26 โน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 โ
ไม่เอาบาลิซอจี้อ่ะเลยล่ะงาบาลิไม่จี้ดาเลยล่ะพี่มาพี่มาโทรมาอย่าไปบ้านพี่พี่มาพี่มาโทรมาแต่จะมาซอกกว่าจี้อ่ะบ่ไอ้เนี่ยยาอ่ะสิดิเลยเนี่ยบ่ามามาจ้องไห้หน่อยมั้ยเนาะโปรมาไห้เนี่ยแม่แม่เนี่ยเดียวไห้อ๋อย่อเมไห้โหดังงาอกบ่ไม่ไห้ไห้โหลิงงาอกบ่ไม่ไห้รู้เลยย่ะโหย่ะดุๆเว้ยโหลิงดิเว้ยแม่เนี่ยทูออกมาดุๆเลยว่าคลีมาไปบ่าเด้ว่าคลีว่าว่าเกกๆเลยเฉลุเด้ ฮ่าๆๆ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 
ตัวพี่นี่บายเล่เปล่าเลยพี่อย่าพองเลยบรอพี่นี่เล่คายนี่เหรอบรอหมอนี่ปูพี่เล่มาเหรอเจ้าเบลล่ะอะกูบรอลงเลยฮะกวายเมย์บรอลีปาลีปาพองๆเลยตัวชั่วพี่ไก่ด่าใจเลยเปล่าพี่เล่ไม่ไม่ใจบรอบรอจะพี่นี่จริงเหรออ่าမြမနဲ့အကောင့်လေးနဲ့မြမနဲ့အကောင့် i producer နဲ့သွားတောင်းလိုက်ပါနော်ချဲချင်မလားတောင်းမှာကျွန်တော်ပြီးပါမယ်ဖောက်ပေါင်းကျွန်တော်ကောင်မတောင်းဒါမဲ့ပြီးရင်တော့ကျွန်တော်ထိုးတော့မှာမင်းတို့ဘရိုရောင်းရောင်းဟိုဟာပြတော့ဘရိုဘရိုအပ်တဲ့သူလားရောင်းတောင်းတော့ဘရိုဒီလားဘရိုအိုက်ပေးအိုက်ပေးကအိုက်ပေးကဂျာကူလီလုံးမဲ့ယုံအိုက်ချေးရဖြူနေရတလားဘရိုဝဲတက်တယ်ဒါပေမဲ့ကျော်နိုင်လူရောက်ပေါက်နေလို့နိုင်လူတို့ကိုကိုဦးတို့မင်းရဲ့ဆက်တို့အဲ့လိုမပေါက်ပါဘူးကျွန်တော်ချစ်စရာလေးကိုโอ้ยตุ่ยเด้แหละกล้องเนี่ยอเป็ดเว้ยแหละอเก้ใช่งาตัวโพ้นี่ล่ะฮะดีแล้วมาพ้องน่ะพ้อน่ะหมูพ้องน่ะอ่ะบรูอ่ะอย่าพ้อโหบรูถ่ะป่ะบรูตะกูลงถ่ะป่ะไล่ป่ะบรูบ้าผิดโลกข์งาอติ้นถ่ะกันไม่ถ่ะอูบรูไม่อยากอูจรกูอ่ะไม่ผิดหรอกถ่ะโนเมียถ่ะโนเมียถ่ะโนเมียอูโนตะลงตะลงจรขาวหลอกสิโลล่ะไม่รู้ดิไม่ใช่บรูมาจิดิมาจิดิโอ้ยไม่อยากอูบรูถ่ะป่ะอะไรจังครับครับเนี่ยงอกดาถ่ารู้တော့ပြီးတော့ဒီလိုထားပြဘယ်လိုလုပ်ပြအဲအဲ့လိုထားမဟုတ်မတက်ထားလိုက်ပြတိရဖင်လေးကြည့်ကြလို့ဟာနောက်တော့ဘယ်လဲဘယ်လဲဘာနောက်တော့မနေမနောက်တက်နောက်တည်းတဲ့ခိုင်းနေတော့ဘာပဲနော်တိုင်မင်းနဲ့ငါ့ကိုပဲမြင့်နဲ့ကိုတွေးတယ်တိုင်ဒါတို့လာရှုပ်နေပြဿနာပဲဘရိုနှစ်ယောက်ကကြိုက်နေရတော့မဟုတ်ဘူးလားမောမောဒီလိုပဲတယောက်တည်းတယောက်တည်းတယောက်နဲ့တယောက်ကြီးတဲ့အကြည့်လေးရတခါလေးရောနည်းနည်းတိတာနေပြီတိတာဟာဒါဘောကျွန်တော်သိချစ်ကြတာစောမထားဘူးလေဘဲကြည့်တယ်ပမာလေးဒီမာလေး
အဲ့တော့ပေကူမတ်တင်ပေးလိုက်ပြီနော်ငါဒီဘဲနဲ့ကြားရင်ညာလိမ့်မယ်ဟာဆိုတော့ခုနအဲ့ကျွန်တော်ထပ်ချလိုက်အောင်မယ်ဟာဒီပါအောင် 3 sam လေကျွန်တော်တက်ထားတဲ့ညာလက်ပညာလေးကြားလို့ရလားရပြန်အာโอเคပေါ့โอเคနည်းနည်းကြည့်မယ်နော်โอเคအာဒီဒီပါပါတခဲ့ကိုဗျာကျွန်တော်ကဘလို့ရှိမှာပဲလက်ထားပြီးတော့ဟိုမကောက်ไก่မယ်နဲ့ဒီဥစ္စာကျွန်တော်အောက်ကိုခြားလာမှာလက်ထဲကိုရအောင်ယူမှာမကောက်လက်နဲ့မကောက်ဘူးနံပါတ်ဟုတ်တယ်လက်နဲ့မကောက်နံပါတ်လုံးတည်းခောက်တာโอเคโอเคတခဲ့ချလိုက်ပြီနော်ချလိုက်ဘလို့ဟိုလှုပ်ဝတ်ထားတဲ့လက်ဒီပါရောမရှိဘူးဒီပါဗျာဟိုအလဲလက်တွေပါတယ်မကောင်းတယ်ကောက်ပါမလို့ပါဟုတ်ကဲ့ဟဲ့โอเคလက်တွေမှာထည့်ထားမယ်ဒါချေဒါတော့နော်โอเคပြုံးမြင်လိုက်လားကျွန်တော်ဗျာโอเคအားလို့ရှင်ခံမကြီးမြင်းနေဆိုလို့ရှင်လည်းဘလို့ခံမကြီးဗျာဒါညာဗျာဒါပဲဟမ်ဘလို့ပေးပါဟုတ်ပေးပါလားညာဒါဒါဒါပေးပါဟုတ်ပေးပါပေးပါโอเคအခုကျွန်တော်ဖွင့်ပြမယ်နော်โอเคဘရိုမှန်မှန်ကြည့်ရအောင်အာငါတကယ်လားငါအတီးကွာမင်းတိလားမင်းတကယ်ကြားလိုက်ရပြီတကယ်လုံးဝအော်ဖောင်းဖောင်းရာဖောင်းဖောင်းကမြက်လက်တစ်ခုပြမယ်ကွာကြည့်မလားဘာမပြနေတော့ဟဲ့ကြည့်ပြီးွားပြီလားမကြည့်ရသေးဘူးဘာပြမလို့လဲအော်တွေ့ပြီ bro တကယ်မြက်လက်ပြမယ်ကွာငါမင်းတို့ကြည့်လိုက်ကွာအာနန္ဒာနဲ့ကြည့်လိုက်ကွာငါပြကြင်လို့ကွာဒီလားကြည့်လေကြည့်မယ်လှုပ်လှုပ်ပြပြဘာပြမလဲ bro ပြပြမြက်လက်ပြမှာနော်လေတကယ်ပြမှာနော်အဲ့တော့ဒါဟိုကအကိုဟိုကလောက်တော့16နှစ်လောက်တော့တင်ထားတာကွာဒီလားဟုတ်ကျွန်တော်အတွက်တော့ပေါ့မင်းကွေးတန်းလိုက်နေတော့ပတ်ပြေးနေတဲ့အချိန်ကွာဟုတ်တယ်ဟုတ်တယ် bro အဲ့တော့အကိုတင်ထားဟိုကလောက်ကြတယ်ကွာအကိုတစ်နှစ်လောက်အချိန်ယူပြီးတင်ထားရတာကွာဒီလားဟုတ်နေနော်နော်နဲ့နော်လားတစ်နှစ်လောက်တစ်နှစ်လောက်အချိန်ပေးရတယ်အာတင်ပြီးတော့အခုဒါကြုံလုံးပြတုံနောက်မပြဘူးကွာဒီလားโอเค bro အခုကဟိုနခတာယာတွေလည်းအချိန်ကကြိုက်နေတယ်ကွာအဲ့ဒါကြောင့်လေဒီလားဒီဟာလေးကိုအခုအောက်ချလိုက်မယ်နော်အောက်ချလိုက်ပြီနော်ရှားလိုက်ပြီဆိုတော့ဒီမဲ့လက်နှစ်ဖက်ဆိုတော့အခုအဲ့အောက်ချလိုက်တဲ့ဟာလေးကိုဒီလက်နဲ့ပြန်ကောက်ပြမယ်ကွာဒီလားဟွလက်ထဲရအောင်ပြန်ကောက်ပြမယ်နော်အဲ့တော့တိချာကြည့်နော်ပြန်ကောက်ပေါ့ဟုတ်မဟုတ်မဟုတ်တကယ်ပြမှာတကယ်မြက်လေတကယ်မြက်လေနော်အခုကောက်လိုက်ပြီအခုကောက်လိုက်ပြီအခုလက်ထဲမှာအဲ့ဟာလေးကရောက်နေပြီမြင်လိုက်လားဘလို့ကောက်လိုက်လဲမြင်လိုက်လားမမြင်လိုက်ဘူးလေဘယ်မျက်နဲ့ပြမြင်ပါလေမျက်နဲ့ပြရင်နော်အခုကိုယ်လက်ထဲမှာရောက်သွားပြီဆိုတော့ဘလို့ကောက်လိုက်လဲတိလားမတိဘူးလေမတိဘူးနော်โอเคအဲ့ဒါဆိုရင်အခုဒီဘက်ကဒါညဘက်ဒီဘက်ကဖေဘက်နော်ဆိုတော့ယူဘေးလက်ထဲမှာထင်လာရပုံလေးရဘေးလက်ထဲမတိဘူးဘာလို့ညညာဘက်ဒီထဲမှာဒါနာညာဘက်နော်ဟုတ်ဘယ်ထဲမှာထင်လဲညာဘက်ညာဘက်ကျွန်တော်ညာဒီရှာကြည့်နော်ဒီမှာနော်ဒါဒါညာနော်ဟုတ်ဒါပေနော်ဟုတ်တယ်ဟာအလိုနော်မိုင်လာမြင်ဘူးလားမမြင်ဘူးမမြင်ဘူးနော်ဟုတ်လားကြုံဘူးလားဒါဒါအခုတစ်နှစ်လောက်တင်ထားဟိုဆယ်၆နှစ်လောက်တည်းကဘာတင်ထားလဲမြက်လဲဒိုင်နမိုတော့မမယူမမယူအဲဘယ်မိမလဲဒီကောင်တွေကအခုနောက်မှဖြစ်လာတာဘာတိလားဟိုးကိုဒိုနမိုင်ပေါ့မဒိုမီနိုဘလို့အဲ့ပြားလိုက်နော်ဒါကျွန်တော်ရဲ့ဒါမြက်လဲပါနော်မတိတဲ့သူတွေတင်ញင်တဲ့သူတွေဒါကျွန်တော် page ကနေပြလာမေးလို့ရပါတယ်ကျွန်တော်တခွေကို9000နဲ့ရောင်းမေးပါတယ်ဂျီယောလားအတော်ပြီတော်ပြီတော်ပြီဝယ်ချင်ဝယ်လို့ရတယ်ကိုခွေထုတ်ဝင်မယ်ဟ
โอ้ตา9000เนี่ยเนะลูกไม่อยู่တော့อะยาย1000ไปไล่กว่าดีล่ะอ่ะเนะดิเราไล่ไปบาพี่คิคิคิเนี่ยนั่นนี่แหละกว่าดีอ่ะดีเนี่ยถ่ายดีเนี่ยถ่ายเลยดีเนี่ยถ่ายเลยโอเคโอเคงาแยกเล่ไล่ไปอ่ะเลยโอเคครับพี่นาซ่าบ๊ายบายบ๊ายบายบังนี่จะขอลิซอยดิบดลเออยรอห์ลคลلا كورة دوك تغني دروك ايوا صح هذا صح صح